နားဆင်သူများအားလုံးပဲမင်္ဂလာပါရှင်။ Audio Box Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရစေ။အခုတခါဖတ်ပြချင်တာလေးကတော့စာရေးသူဗုဒ္ဓယာရေးပေါ်သုံးချက်ရေးသားထားတဲ့ဂတိသစ္စာဆိုတဲ့စာအုပ်လေးပဲဖြစ်ပါရှင်။ဒီစာအုပ်လေးမှာတင်ဆက်ခင်မှာကျမတို့ရဲ့ Channel လေးကိုလည်း Like and Subscribe လုပ်ထားကြဖို့မြတ်တမ်းရက်ခံပါစေရှင်။အသစ်တင်တိုင်းသိရှိနိုင်ဖို့အတွက်လည်း Notification ကောင်းလောင်းလေးကိုနှိပ်ထားကြဖို့မမေ့ပါနဲ့နော်။ဂတိသစ္စာအထူးမြတ်တာရက်ခံပါရစေ။ဒေါတပြင်းလည်းမြစင်းရင်ရောင်လွှမ်းချိန်လျက်ရကန်းစင်တောင်ကျော်ကြီးသည်ထီထီမာမာဝင်ကြွားကတောင်တော်ဦးစီသို့ဦးခိုက်နေတော်သည်။တချီတချီခါတွန်တန်ဂျိုးကုတန်များကမြနန္ဒာရေတွင်တဝိုက်ဝဲမြိုင်မင်းဤဂီတတန်များအပြည့်ထွက်ပေါ်နေပါသည်။ရကန်းစင်တောင်တော်ဦးသို့မဟုတ်စမတောင်တော်ဤမြောက်ဘက်ဆုံးရှိုးတွဲမှလည်းကြီးတကောင်ကခက်မမှန်ဟောက်လျက်လေပြေကလေးတုတ်သွေးလိုက်တိုင်းစမတောင်တော်မြတ်ပေါ်တွင်ကိဝွန်ဆံပေတော်မူသောစေတီတော်မြတ်များစီမှဆဲလဲတန်တချွင်ချွင်များကမြနန္ဒာရေတွင်၌စုဝေးရောက်ရှိနေကြသောပါရမီရှင်များကိုအချိန်မတ်ရန်တတိပီနှိုးဆော်နေတကယ်သို့ပင်ဥယျာဉ်ကျောင်းတွင်မှကြည်စီတန်များကဘေတန်ညာတန်များဖြင့်မြိုင်ဆိုင်စွာပေါ်ပေါက်လာသလိုဥယျာဉ်မှုဥတ္တဖီနှင့်ဥချစ်ပူတို့နှုတ်ကလည်းတောင်တော်ရှိရှင်လူယဟန်များကိုစက္ကတ်ကျွေးမွေးရန်ရာကင်းဆိုင်ပြိုကွက်မှဥယျာဉ်ကျောင်းစီသို့ပြန်လာကြသည်ကဲကျုပ်တို့ကြွနေမယ်တကားကြီးစွန်းစားချိန်နေနေပြီမုံညိုစာတိဖြစ်သောရဟန်းတကားအဖေလူဤသားကြီးဖြစ်သူဥပဇင်ဥဇဏီတာကကျွန်တော်တို့ပါရမီရှင်များကိုနှုတ်ဆက်ကတောင်တော်ပေါ်ရှိကံမောစာကျောင်းရှိရာသို့ကြွသွားသည့်တွင်မိုးကုတ်ဥပဇင်ဥဝီမလဝစီဘိတ်ဥပဇင်ဥကုဒလဥဝီပုလာနှင့်ကိုရည်များသည်တံတန်းကြီးရှေ့နောက်စင်ကကြွတော်မူလာကြသည်ဥပဇင်လေးပါးကထွက်ရက်လမ်းသို့ကြွပြီးတော်မူသည်ကျေးဇူးရှင်အဖေလူဤသားကြီးဩရတလေးပါဖြစ်တော်မူကြ၏။နနက်9နာရီခွဲမှစင်နာရီတွင်ရေတပ်ပင်ရဲ့အလို့ငါအေးမြကြည်လင်သောဤစမတောင်ဤစနေတောင်တွင်တည်ရှိနေသည့်မြနန္ဒာရေတွင်သို့ကြွားရောက်လာခဲ့ခြင်းဖြစ်ပေသည်။ရေတွင်မှရေခတ်နေသောဆရာဥပကြီးကကျွန်တော်အားရေပြည့်ပြီဖြို့တက်ကြစို့တတိပေးလိုက်မှပင်ကျွန်တော်သည်ရေဝေမှုန့်ချဲနေသောရကန်းစင်တောင်ကြီးကိုကြည့်ရှုနေရမှထား၍နှစ်ယောက်သာတဘိုးကူစီဖြင့်ရှင်းနောက်ရေဘူးများကိုထန်လျက်တောင်မပေါ်သို့ပြန်လည်တက်ခဲ့ကြ၏လမ်းလိုက်တိုင်းတရဏဂုံသုံးပါးကိုနှလုံးသွင်းကမောရမန်မသိအောင်တောင်တက်လမ်းကလေးတိုင်းဖြည့်၍တက်ခဲ့ကြသည်တောင်တက်လမ်းကလေးသည်တောင်နေရန်ကဘာများကိုဖြတ်ကလီးကဖောက်လုပ်ခဲ့သောလူသားလမ်းကလေးဖြစ်ပြီးကိုယ်ကြီးကောက်ကြီးမြင့်ကြီးနေကြီးတက်နေရသလိုလမ်းဘေးတစ်ဖက်တစ်ချက်ကဝေယုံပင်များအင်းပင်များကမုန်းပင်များယောနော့ကတဘာဝအတိုင်းပေါရောက်နေသဖြင့်အရေးအဝါဒကောင်းလာသလိုမျက်စိပတာတာအဖို့လဲတကယ်ပင်အေးမြကျင်းလင်းနေစေ၏ထန်းနေကြမဟုတ်၍ကျွန်တော်နှင့်ဆရာဥပယူတို့အဖို့ထန်းရတရားဒီမှာအတော်ပင်ပန်းတရားပင်ကိုယ်ကကောက်ကတက်နေရသောတောင်တက်လမ်းကလေးကိုကျွန်တော်ကဝင်ကဘာလမ်းခု၍နမီပေးခဲ့မိသည်မှန်ပေ၏ဂေါတမအလောင်းဝိသန္ဒရာမင်းကြီးသည်နိဗ္ဗာန်မတ်ဖို့အလို့ငါထီးနန်းစည်းစိမ်ကိုဆွလော့ကမတိဒေဝီနှင့်သာသမီနှစ်ယောက်ကိုလက်ဆွဲ၍ဟိမောတာတောင်သို့တောထွက်ခဲ့ပြီးဇံအဘိညင်ကိုထတ်တလို့ကိလေသာတို့ကိုဖျက်ခဲ့ပေ၏ယခုလည်းဖျားဤတပည့်သားတော်များကာမကိလေသာကိုတက်ရန်အလုံးကစမတောင်တော်သို့ရောက်ခဲ့ရပေ၏စမတောင်တော်ကစုကြီးပန်သူတို့၏စိဝေးရာဌာနဖြစ်သည်ဟု၍ယေရှုရှင်လေးကျိုးကိုင်းဆရာသခင်အဖေနှွေနှင့်ယေရှုရှင်အဖေလူတို့ကအမိန့်ရှိပေ၏အခြေချဲ၍ဖော်ပြရလျင်စုကြီးပန်ပုဂ္ဂိုလ်တို့မည်သည်ပါရမီ၁၀ပါးအပြာ၃၀တို့ကိုမနာမနေဖြစ်ရပေ၏စမတောင်တော်ပေါ်သို့လာရောက်၍တရားအားထုတ်ခြင်းသည်ပင်လေပါရမီ၁၀ပါးတို့ကိုအချိန်မရွေးဖြည့်တင်းနိုင်သည်မှာပါရမီရှင်တိုင်းသိနေကြ၏ဥပမာရဝေးယန္တိကပုဂ္ဂိုလ်များသည်တာဝတိမြို့အနောက်ဘက်အလေယူမ၏အရှိဘတ်ဆုံးတောင်ထုတ်တောင်တော်ဦး၌တရှိကိန်းဝတ်နေသောစမတောင်တော်သို့သွားရောက်ကတရားအားထုတ်မည်ဟုဆုံးဖြတ်ကြိုးပမ်းလိုက်တိုင်းကြီးဦးစွာအဋ္ဌိဌံပါရမီကိုရရှိနိုင်စေ၏ယထာလေချီလင်စသဖြင့်ကြက်ကြက်တဲတဲပင်ပင်ပန်းပန်းခရီးသွားလာကြရခြင်းအခက်အခဲပြဿနာများကိုကြော်လွားကတောင်တော်အရောက်ခရီးထွက်ခဲ့ရခြင်းဖြင့်လေခန္တီပါရမီကိုဖြစ်ဆွတ်စေ၏တောင်ပေါ်သို့ရသည့်အခါ၌ကိုးပါးသောသီလကိုယူကြခြင်းနှင့်တသက်လွစားသောက်သုံးဆောင်ရခြင်းမေတ္တာဘာဝနာပွားများရခြင်းတို့ကြောင့်သီလပါရမီမေတ္တာပါရမီတို့မှာအလိုလိုရရှိသွား၏မိမိသားများအိုးအိမ်ကိုကာလအပိုင်းခြားရဆုံးဖြတ်ခါတောရကြောင်ဖြစ်သောစမတောင်တော်ပေါ်သို့ကြားရောက်တရားကျင့်ကြံခြင်းဖြင့်တောထွက်ခြင်းနိဂမပါရမီကိုရရှိစေခဲ့၏တောင်တော်ပေါ်တွင်တရားကျင့်ခြင်းလောကီလောကုတ္တရာပညာပါရမီဝိရိယပါရမီအတိအကျလည်းပေါ်ထွက်လာပြန်ပါသည်မ
မပေးမရောက်မဝယ်ဤစကားသုံးပါထင်ရှားသောစမတောင်တော်ဘဝရခင်ကတဝူးနှစ်တဝူးမတိကြမတွေ့ဘူးကြတော့လေအချိုးအချောင်းပါရမီတို့ကြောင့်တရားရှင်အချင်းချင်းပါရမီရှင်အချင်းချင်းဆုံမိကြသောအခါတွင်တဝူးနှစ်တဝူးမြတ်တာပြမစိုးတရား၄ပါးကိုရှေ့ကထားလျက်စေပေမီယူကိုညီကြခြင်းနှင့်တဝူးကအဖို့ခမယူပဲမဝယ်ပဲပေးကမ်းလှူဒါန်းကြခြင်းတို့ကြောင့်ဒါနပါရမီလည်းအလိုလိုပြည့်ခဲ့ကြသည်အထူးသဖြင့်စမတောင်တော်ပေါ်တွင်ရောက်ရှိလာကြသည့်ပါရမီရှင်များပါရမီရှင်ကောင်းများသည်ဖိုးမစိတ်လိန်စိတ်လုံးဝမထားကြမောင်နှင့်နှမသားနှင့်အမိသူနှင့်အတော်စသဖြင့်ဆွေမျိုးသားချင်းစိတ်သက်ထားကြပြီးကိုယ်စေတနာကိုယ်စိတ်တဲ့အရာရေခတ်ခြင်းထင်းပေါက်ခြင်းတပြက်ခတ်ခြင်းဝေယဝိစာကုသိုလ်များကိုပါဝင်ဆောင်ရွက်နေကြပြီအသက်6နှစ်4နှစ်အရွယ်ကလေးငယ်များပင်စမတောင်တော်ပေါ်သို့ရောက်ရှိခဲ့သည့်ကာလတွင်ထင်းတစ်ချောင်းအုတ်ခဲတစ်လုံးရေဘူးတစ်ဘူးစာတီတို့ကိုရှင်မပိုက်ပြီးဝေယဝိစာကုသိုလ်လှူဆောင်နေကြသည်ကိုကျွန်တော်မျက်စိဖြင့်တွေ့မြင်ခဲ့ရပေ၏အရွယ်နှုပြိုသော15နှစ်16နှစ်လူလင်ပြိုများလုံမငယ်များအနေနဲ့လည်းလက်တွင်စိတ်ပရိကံကတိမ်တိမ်မွေ့မွေ့နှင့်တပင့်ရိတ်ကြောင်းရိတ်တို့အောက်တွင်ပရိစိတ်ချင်းမြတ်တာပို့တာချင်းလုပ်ငန်းများကိုလှူဆောင်နေကြပေသည်ကျွန်တော်သည်ဆရာဥပယေနှင့်ရှေးနောက်ဝင်ကဘာလမ်းမှစပူဆောင်တို့တက်ခဲ့ကြသည်သူတမဆရာအနီးတို့ရောက်ခဲ့သည်တွင်တောင်တော်သူတချိန်တခါမှမရောက်ဘူးသောမျက်နှာစိမ့်ပုဂ္ဂိုလ်များကိုတွေ့လိုက်ရသလိုဟောဒီကတောင်ကြီးဖျားဘူးတွေကဗိုလ်မှုကိုတွေ့ကျင်လို့တဲ့ဥမတ်ကြီးကလမ်းပြောလိုက်သည်ကြောင့်ဟုတ်ကဲ့မကြခင်တွေ့နိုင်ပါတယ်ခမညကျွန်တော်ကပြောကြလိုက်ရာရေတဘိုးကိုစီဖြင့်ကျွန်တော်တို့နေရာကိုအံ့အားသင့်သောမျက်လုံးများဖြင့်ဝိုင်းကြည့်နေကြ၏အတိတ်ပင်မှာစမတောင်တော်ဤတဝူးဖြစ်သောကျွန်တော်ကိုယ်တိုင်ရေတန်းနေခြင်းကြောင့်ဖြစ်သည်ကျွန်တော်တို့နှစ်ဦးကရေတပုံးစီကိုမီးဖို့တွင်သုံးရေပေးပါတယ်သူထည့်ချလိုက်ပြီးကြံရေပုံးနှစ်ပုံးလုံးကိုကျွန်တော်တို့ရှေ့နောက်ထန်းကဖျားဝိုင်းတွင်ရေတပုံးလှူပြီးကြံရေတပုံးကိုလေးကျိုးကိုင်းကြောင်းအောင်ရှိအများသုံးရေဦးတွင်ထည့်သွင်းလှူဒန်းလိုက်ကြ၏အဝိစာလဲပြီးနှစ်ယောက်သားသူတမဇေယျစီသူထွက်လာခဲ့ကြသည်တွင်ဇမတောင်တော်ဤနာယကဆရာတော်ကြီးဖြစ်သောကျွန်တော်ဤနောင်တော်ကြီးဦးကဝိန္ဒကလှမ်း၍ဟေးညီတော်မင်းကိုတွေ့ကျင်လို့တဲ့ကံမောစားကပုဂ္ဂိုလ်တွေကလာပြီးနှုတ်ဆက်ပါအောင်လမ်းရွေခေါ်လိုက်သည်ကြောင့်ကျွန်တော်တို့ဆရာတော်ရှေးမောက်သို့သွားရောက်ကာဝေ့ပြုပြီးပရိသတ်အစိတ်ကြော်ခိုင်းရှိရှမ်းမျိုးသားများကိုနှုတ်ဆက်လိုက်ရပြီ။အိုးဘုံမှုရဲတဲ့စာအုပ်ကိုစကိုင်းထီလိုက်ရှာရတယ်။တောအုပ်ကို20ပေးရတယ်လေ။အာကြီးတံမှုရှိတဲ့စာအုပ်ပါ။ကျွန်တော်ကိုရှမ်းကြီးကတောအုပ်ကနှုတ်ဆက်ရင်ဂတိသစ္စာစာအုပ်တောအုပ်ကိုတံပိုး20ချပ်ပေး၍ဝယ်ယူခဲ့ရကြောင်းကိုပြောလိုက်၏။ခက်ချီပြီးတကားမူလရောင်စီဂတိသစ္စာစာအုပ်တောအုပ်ကို3ချပ်ယခုရှာရှာပါပါလိုက်၍ဝယ်ရသောဈေးနှုန်းမှာ20ချက်အင်မတန်တရားလွန်သောစာအုပ်ပိုင်ရှင်တွေပါတကားကျွန်တော်လည်းရှမ်းမျိုးသားများကိုနှုတ်ဆက်ကနေရာထိုင်ခင်းအတွက်စီစဉ်ပေးခဲ့ပြီးထမင်းစားတော့ရန်အတွက် SSC သို့ဆင်းလိုက်ရာတွင်ရန်ကုန်တိုင်းဓမ္မဝိဇ္ဇာတို့၏နာယကတဦးဖြစ်သောဦးကျော်စောကိုတွေ့လိုက်ရသလိုသူနှင့်အတူမျက်နှာစိမ့်ပုဂ္ဂိုလ်ကြီးနှစ်ဦးတို့ကိုပါတွေ့လိုက်ရပြီးဟောဒီမှာညီမမန္တလေးကဘုရားဖူးပုဂ္ဂိုလ်တွေကဂရီတစ္ဆာစာအုပ်ကိုမေးနေတယ်မန္တလေးကစပြီးမြေကြီးနားထိဒီစာအုပ်ကိုရှာမရလို့တဲ့ဟူ၍ပြောကြကမိတ်ဆက်ပေးလိုက်လေသည်ကျွန်တော်ကလည်းအတတ်နိုင်ဆုံးကြိုးစား၍ဂတိတစ္ဆာစာအုပ်ကိုထုတ်နိုင်အောင်ပြန်လည်ကြိုးပမ်းပါမည်ဟုဂတိပေးလိုက်ရပေ၏အမကြီးဒေါ်နေရည်နှင့်ဒေါ်ချင်းတို့ကကျွန်တော်အလဲအပြည့်ထမင်းစားရန်ခေါ်လိုက်တော့ကြောင့်ဆရာဥပယင်းနဲ့အတူထမင်းဝိုင်းရှိရာသို့ဝင်ခဲ့သည်ကျွန်တော်အကူဘုံမှုခင်မောင်နဲ့ဥပတော်တန်လင်မြို့နယ်တာဝန်ခံဓမ္မဝိဇ္ဇာအဖွဲ့တို့ကိုတွေ့ရပြီးဟောဒီမှာဂတိသစ္စာစာအုပ်ကိုမေးနေတယ်။နတ်တလင်းနဲ့ပြည်ပကဘုရားဖူးတွေပြို့။ဟိုဘုံမိုးခင်မောင်ကအခြားသမင်းဝိုင်းမှာပုဂ္ဂိုလ်များကိုမိတ်ဆက်ပေးလိုက်ရာအသားဖြူဖြူနဲ့အသက်40ကျော်ပုဂ္ဂိုလ်တဦးကကျွန်တော်တို့ပြည်ပကပါဘုံမိုးရေးတဲ့ဂတိသစ္စာစာအုပ်ကိုဖတ်ပြီးတန်းလိုက်လာကြတာပဲ။အတိသိမ့်နောက်ကြတယ်။ကျွန်တော်တို့အထိတ်တန်ဝင်ပြီးမှပြန်မယ်။ဘုံမိုးစီမှာဂတိသစ္စာစာအုပ်တွေရောင်းမှုရှိရင်ကျွန်တော်တို့ကို200လောက်မြပါဓမ္မဒါနပြုကျင်လို့ပါခင်ဗျာ။ဟူရေးတောင်းပန်လိုက်ရကျွန်တော်စီမှာတော့လက်ခံကော်ပီစာအုပ်တောင်မကြံပါဘူးခင်ဗျာစူးစမ်းပြီးပြန်ရိုက်ပေးပါမယ်ဟိုပြန်လဲတောင်းပန်လိုက်ရပေသည်အခြေအနေများကိုပြန်စဉ်းစားသုံးသပ်ကြည့်ရတွင်ယနေ့ဂတိတစာစာကိုပြန်ရရန်တောင်းဆိုသောစာပေါင်း380စာလူကိုယ်တိုင်လာပြီးတိုက်တွန်းပြောဆိုသောနှုတ်စကားများကိုများပြားလုံး၍မမတ်ထားနိုင်တော့ပါထို့ကြောင့်ဂတိတစာစာကိုပြန်ရရပြီတော့မည်လေးလေးနက်နက်တောင်းပန်လို့ဒီမှာစောင်းဆိုင်များကလည်းလောဘကိုရှေ့မရှုပဲမတန်ရင်ကန်ဂတိတစ္ဆာကိုဈေးတက်ပြီးမရောက်ကြရန်အထူးမြတ်တာရက်ခံလိုက်ရပေ၏။ဇာဖတ်ပရိသတ်နှင့်စိတ်ချမနှောချင်းတို့သူဓမ္မမိတ်ဆွေကလည်း
မတရင်ကန်ဈေးတက်မပေးပါနဲ့တရားနှင့်အလောဘကင်းအောင်လောက်ကင်နေသောအချိန်ခါနှင့်ကတိသစ္စာစာအုပ်အကြောင်းရင်းကိုတဆိတ်စဉ်းစားကြည့်ကြရန်နှုတ်ဆက်အပ်ပါသည်လူကိုယ်တိုင်းစာဖြင့်ဖုံးဖြင့်ကတိသစ္စာစာအုပ်ကိုပြန်လည်ထုတ်ရန်ရိုက်နှိပ်တောင်းဆိုနှိုးဆော်ကြသောဓမ္မမိတ်ဆွေဗုဒ္ဓဝိညာဉ်အပေါင်းတို့၏အလိုဆန္ဒတရက်ကိုလက်တွေ့ဖြေဆွန်းလိုက်ရခြင်းကြောင့်လည်းစာရေးသူအဖို့စိတ်ချမ်းသာမိသည်စာရေးသူကဲ့သို့ဓမ္မမိတ်ဆွေပါရမီပြည့်ဖက်ဝိညာဉ်အပေါင်းတို့နှင့်31ပုံရုံဏ2ပါးရှိသမျှတို့ကိုလည်းကိုယ်စိတ်နှဖျားကျမ်းမာရှင်လန်းကြပြီးလောကီလောကုတ္တရာအကျိုးများအားတကယ်ပင်ရရှိအောင်အားထုတ်ဆောင်ရွက်နိုင်ကြပါစေတည်း31ပုံအားမေတ္တာဖြင့်ဘုံမူတရားရေဘော3ချိန်31ပုံဓမ္မဝိဇ္ဇာဗုဒ္ဓသာသနာပြုအဖွဲ့ဘဟုစကံငါမိယစမတောင်တော်ကတိသစ္စာအဋိဌံခရီးစဉ်ခရီးထွက်မြေးစီစဉ်ကြောင့်တညာလုံးအိတ်မပြောခဲ့ပါလူလဲလိမ့်ကာဖြင့်ကုန်ခဲ့ပြီးမြောက်ခဲ့သောညကာလကိုစောင့်ကြိုကစဉ်စားကံအမျိုးမျိုးထုတ်ခဲ့သည်ရန်ကုန်မှကျွန်တော်နဲ့အတူအဋိဌံခရီးထွက်ကြမည့်ပါရမီရှင်မိတ်ဆွေများတပည့်များအတွက်စိတ်ဆောနေမိသည်ကောင်းသောလုပ်ငန်းစဉ်မှတ်တမ်းများသည့်အပြည့်အစုံတစ်ခုခုရှိစမြဲဖြစ်ပါသည်ယခုလုပ်ငန်းစဉ်ခရီးထွက်ခြင်းမှာဘာသာရေးခရီးစဉ်သာသနာရေးကိစ္စကိုဥတည်၍ခရီးထွက်ရမည်ဖြစ်၍အပြည့်အစုံတစ်ခုခုတော့တွေ့ရလိမ့်မည်ထင်သည်အကြောင်းကယခင်ယခင်ကာလများကပေါ်ပြပါသာသနာရေးအထိတ်တန်ခရီးထွက်ရန်ပြင်ဆင်ထားသည့်ကာလ၌မမျှော်လင့်သောအပြည့်အစုံတစ်ခုခုကရုတ်တရက်ပေါ်လာပြီးလက်တွေ့ဖြစ်လာသောကြောင့်တည်းဥပုသ်ဆောင်ရန်နှင့်လူတန်းဖွဲ့ရာဝိထုပစ္စည်းများကိုတစ်ခုပြီးတစ်ခုဝယ်ယာချမ်းရအလုပ်သည်၎င်းလိုက်ပါလာကြမည်ပါရမီရှင်သူတော်စင်များအဖို့စေဝါမှာစ၍သွားလာမှုအစဉ်ပြေစီရန်စေဝါပစ္စည်းများလက်နှိပ်တတ်မီတက်ခဲစသည်များရှာဖွေရသောလုပ်ငန်းများကြောင့်၎င်းလိုက်ပါကြမည်တစ်ချိန်တစ်ခါမှမခေါ်ဘူးကြသည်ရန်ကုန်နယ်နိမိတ်အတွင်းမှမိတ်ဆွေများအားအချိန်မီရန်ကုန်ဗုဒ္ဓကြီးသူဆောင်ကြရန်နှိုးဆော်ရသည့်တာဝန်များကြောင့်အတော်လေးစိတ်ရောကိုယ်ပါအပင်ပန်းခံပြီးကြောင်ကြမှုအရင်ခံသောစိတ်ကြောင့်ကျွန်တော်ပင်အိတ်မပြောခဲ့သည့်အကြောင်းတစ်ခုလည်းပါဝင်နေပါသည်ကျွန်တော်ကအစဉ်သင့်ပင်ပတ်ထားသောလက်ပတ်နာရီကိုမီးရောင်နိုင်မှကြည့်လိုက်ရနနက်3နာရီမိနစ်20ကိုတွေ့လိုက်ရပြီ။အိယာမထား၍ကိုလက်တန်ရှင်းရဲ့အချိန်ရောက်နေသည်ကိုသတိရ၍အိယာမအသာထားထိုင်ရတွင်ကျွန်တော်ဇနီးဖြစ်သူစောရီကလေးသည်ကျွန်တော်အားလေးတန်းဖြင့်တမီးကြီးကိုပူနေတယ်ဟုပြောကြလိုက်ပြီ။ကိစ္စတော့မရှိပါဘူး။သွားရမယ်ခရီးကိုသာဖြောင်းဖြောင်းသွားပါ။ဟုတိုက်တွန်းလိုက်သည်။စောရီကလေးသည်ကျွန်တော်တို့လောက်ကင်နေသောလုပ်ငန်းစဉ်ကိုတစိုးတစိရိမ့်မိခဲ့သူဖြစ်သည်ဖျားလုပ်ငန်းသာသနာရေးလုပ်ငန်းစဉ်စိတ်တော်ကိုအတွင်းဤပရိယေအယစံသက်သောကိစ္စတစ်ခုခုပေါ်ပေါက်တွေ့ရှိရမည်ကိစ္စကိုလည်းသူမကလက်ဦးမဆွာကပင်သိရှိခဲ့ပုံရသည်ကျွန်တော်သည်မျက်နှာတပြီးနောက်အဝေစားလဲလဲကဖျားကန်းစီသို့ထွက်၍ငါးပါးဒီလာခံယူလာရပေ၏ထိုနေရာမှထား၍အထိတ်တန်ခီးစဉ်ဖြစ်သောတောင်တော်ဘော်သို့တက်ပြီးနောက်ပြန်ဆင်းသည့်နေ့ထိငါးပါးသီလကိုခါဝုပစုကဲ့သို့မြဲမြံစွာကျင့်ဆောင်ပါမည်ဟုသောအဋိဋ္ဌံသီလခံယူခြင်းပင်ဖြစ်ပါသည်။ကျွန်တော်အနေနဲ့ငါးပါးသီလကိုရက်ပိုင်းလပိုင်းအချိန်ပိုင်းတွင်ခံယူခဲ့မည်ဖြစ်၏။စာရေးသူအဖို့၌အမှန်တိုင်းဝန်ခံရလိမ့်မည်။သူများအသက်ကိုတက်ဖြတ်ခြင်းကဲ့သို့အချိန်ပိုင်းအရသာစောင့်တည်ခွင့်ဆုံးခဲ့ခြင်းကိုလည်းဝန်ခံရပေမည်။နနက်လင်၍လေပြည်သည်တက်တွင်တွင်ရိုက်ခတ်မြူးတုနေသလိုအရှိပြင်စီသို့ဖြောတော်တော်ရောင်ခြည်ပြူများကချက်တန်းသာပြူနေပါပြီ။ကျွန်တော်ဒီကိုနှဲငယ်ပူနေသောသမီးကြီးရှိရာသို့ကိုတိုင်းသွားရောက်ဆန်သက်ကြည့်ရှုခဲ့သည်ပြောเสียဖြစ်အောင်လဲသမီးကြီးနီနီဦးမှကိုပူနေသည်ကိုတွေ့ရပေ၏သမီးငယ်နိုင်နိုင်ဦးမှမူနှင်းနှင်းချာချာအိပ်ပျော်နေတော့သည်သားထွေးမောင်မြဟန်မှလဲသူဤအမများဤအစုံတွင်အိမ်မောကြနေ၏သားသမီးသုံးဦးဤမျက်နှာကလေးတွေကိုကြည့်ရင်ကျွန်တော်ဒီအတွေးနယ်ချဲ့ကစင်စားကန်းတွေဖွင့်နေခဲ့သည်သမီးကြီးကနေမကောင်းချေကျွန်တော်ဤအိမ်တွင်တို့အချင်းကကျွန်တော်ဇနီးနဲ့နှမတဦးသာရှိနေပြီအခြားကျွန်တော်ဤရဲဘော်များမှာအလုပ်ကိစ္စကြောင့်လကောက်အခါကြီးရက်ကြီးနှီးကပ်လာမှုကြောင့်လကောက်အလဲအပတ်ထွက်နေခြင်းဖြစ်ပါသည်တကယ်အရေးကိစ္စရှိရင်ခိုင်းစီရန်ယောက်ျားအဖော်တဦးမှမရှိရင်သေးလေကျွန်တော်သွားရမည့်ခီးစဉ်ကိုနောက်ဆန်တင်းနေစေသောပြဿနာတရဖြစ်စေ၏ဆယ်ရက်ကျော်ခီးကာလကိုကျွန်တော်ဤသားသမီးများနှင့်ခွဲ၍နှုတ်မဆက်ပဲထွက်သွားရမည့်အခြေအနေမှာလေကျွန်တော်ဤရင်ထဲ၌ဝမ်းနေကြည်ခွဲသလိုလိုစိတ်ဝေဒနာတရက်ကိုမသိမသာခံစားနေမိတော့သည်သူရတွင်ကျွန်တော်အဖို့ထိုနေ့တနေ့တွင်တဝိထီမျိုးတို့ရောက်အောင်လာပါမည်ဟုသောကျွန်တော်ဤစီရတော့အဖေလူတို့ပေးရခဲ့သည့်ကတိစကားကိုစောင့်သိယူတည်ရပေမည်တကားမတော်၍မဖြစ်မင်းမကတိလူမသစ္စာဆိုသည့်အတိုင်း
ကျွန်တော်ဒီလက်ရှိကြုံတွေ့နေရသောပြဿနာရပ်များအရန်တားများကိုကြော်လွားကမုတ်ချမတွေ့တွားရောက်ရပေတော့မည်။ပြီးပြီးတော့ဂရီသစ္စာတစ်လုံးကိုအသက်နှစ်လဲ၍စောင့်သိယူတည်ရပေလိမ့်မည်။ကျွန်တော်ဒီကျွန်တော်ဤရင်ဆိုင်တွေ့ရှိရသည့်တန်ရောစဉ်ပြဿနာမှတစ်ဆင့်ဖျားရှင်ကိုတော်ဤမျက်နှာတော်ကိုတစ်ချက်လှမ်း၍ဖူးမြော်မိပါသည်။ကိုတော်မြတ်က31ဘုံတတ္တဝါများကိုရင်ဝဲသားကဲ့သို့အတူမရှိသောကြီးမားတော်မူသည့်မဟာကရုဏာဝတ်ကြောင့်တကူဒီစိစက်ကနိဗ္ဗာန်သို့ကူးနိုင်သည့်ပကတိတာဝကစုကိုစွန့်ပယ်၍ဒီပင်ကရာဖျားရှင်ရှိမောက်တော်ဝဲသူမိသားရှင်ရသည်အဖြစ်မှတမ္မာတံဘောတိဖျားစုကြီးကိုရဲဝံပြတ်သားသောအတိတ်တံဖြင့်ရှောက်ထားစုချတော်မူခဲ့ပေ၏။ထို့ဘဝနောက်မှဆ၍လေးအသိဉ္ချေကဘာတသိန်း၊ရှစ်အသိဉ္ချေကဘာတသိန်း၊၁၆အသိဉ္ချေကဘာတသိန်းအတူမရှိသောပါရမီတော်များကိုဖြည့်စွက်ကဖျားစုပန်လူသည်စန္ဒမော်ဖြင့်ပါရမီဖြည့်ခဲ့ရပေ၏။ဂေါတမအလောင်းတော်သခင်ကြီးသည်ဘဝအမျိုးမျိုးကျင်လည်ရပေ၏လူဘဝနဘဝသာမကတရိစ္ဆာန်ဘဝမျိုးစုံဖြစ်ကတမ္မာတံဘောတိစုကြီးကိုအကြောင်းပြုကပါရမီ၁၀ပါးကိုမနာမနေဖြည့်စွက်စောက်တည်ခဲ့ရပေ၏ရုပ်စွာအစုံငုံဆိုသည့်စကားအရအလောင်းတော်သည်ငုံငန့်ငယ်ဘဝတွင်၄ချိန်တည်းတည်းဖြည့်ရပေ၏ခြေလေးချောင်းတတဝါဘဝငယ်ဆုံးဖားဘဝတွင်တစ်ချိန်စင်း၍ပါရမီတော်ကိုဖြည့်စွက်ခဲ့ရပေ၏ဂေါတမအလောင်းတော်ကြီး၏ပါရမီခန်းတွင်လူဘဝ358ဘဝ၊နတ်ဆက်နတ်ဘဝတွင်10ဘဝ၊တရိစ္ဆာန်ဘဝတွင်ကုန်းတတ္တဝါ60၊ရေတတ္တဝါနှင့်ကောင်းကင်တွင်ပြန့်တန်းသွားလာတတ်သည့်တတ္တဝါဘဝ125ဘဝတို့ကိုအထိတ်တန်ခိုင်ခိုင်သစ္စာမြိုင်မြိုင်တတားလိုင်းလိုင်းတိလချိုင်ချိုင်ဖြင့်ဖြည့်စွက်တိဆောက်ခဲ့ရပေ၏။ဝိတန္တရာဇတ်တော်ကြီးဝဲတဲဖို့နှင့်တူတော်မူသည့်သားတော်သမီးတော်ကနာနှင့်ဇာလီတို့ကိုအမျိုးရုပ်သောစုစကားပုံနာကြီးကအလှခံယူပြီးဝိတန္တရာမင်းကြီးရှေ့တွင်ပင်သွေးစိမ့်ရှိရှင်ထွက်အောင်ရိုင်းနှံညှဉ်းပန်းကြခြင်းဖြင့်ဂေါတမအလောင်းတော်ကြီး၏တတသီလခန္တီအစရှိသည့်ပါရမီ၁၀ပါးကိုတစ်ချက်တည်းဖြည့်တင်တော်မူခဲ့ပေ၏ကျွန်တော်ဤစင်စာကံများသည်ဘုရားရှင်ကိုရောမြတ်ကြီး၏ပါရမီတော်ကံများဝယ်ပူဇော်ကတော်ရင်ဘုရားရှင်၏ဂုံတော်အနန္တကျေးဇူးတော်အနန္တတို့ကိုချီးကျူးပီတိဖြစ်နေမိပါသည်တပည့်ညူတာဘုရားရှင်စေဖြစ်တော်မူသည့်တိတ်တထမင်းသားဘဝဝယ်ရွှေရည်သွန်းလျော်ကျတော်ဒေဝီတခင်မနှင့်ဆုံဖက်ကအသက်တမျှချစ်ချီနူးသည့်တာဥကလေးရာဟုလာတခင်ကိုဖွားမြင်ခဲ့ပေ၏တို့ရတွင်ထိုချိန်ကာလဝယ်တိတ်တထတခင်သည်နတ်များ၏ပါရမီဖြည့်ကပြသသည့်နမိတ်ကြီးလေးပါအစရှိသည့်သူအိုသူနာသူတေယဟန်တို့ကိုမြင်တွေ့ရပြီးကြီးစွာသောတန်ဝေကကိုရရှိခဲ့ပြီးသည့်အတွက်လူပောင်ကိုဆွန့်ပယ်ပြီးခင်တွေ့သောတန်ရောစင်တို့ကိုဖြတ်ကာတော်အရသူကြွရှိတော်မူသည့်အဋ္ဌိဌံပါရမီတော်အတိုင်းတကောင်ရန်ကာလဝယ်တိတ်တဆိတ်တကူဒီတလွန်စက္ကမထတော်မူပြီးနောက်ဆုံးပိတ်တန်ရောစင်ညီနေတော်ကိုရဘောအနေဖြင့်တစ်ချိန်တစ်ခါမှမမြင်ဘူးမယူရခဲ့ရသည့်သားတော်ရာဟုလာကိုနောက်ဆုံးကြည့်ခြင်းဖြင့်ကြာချီကိုအတာမ၍ရာဟုလာသားတော်ကိုအမြိုက်အဆုံးရှုစားတော်မူပေ၏ဂေါတမအလောင်းတော်သခင်ဖြစ်တော်မူသောတိတ်တထမင်းသားသည်ဘဝဘဝကစီးပူးခဲ့သည့်ပါရမီတော်အစုံတို့ကိုအောင်းမေ့စင်ခြင်းတတိယတော်မူနေသည်ကိုရမြတ်သည်16အသင်ချေကဘာတသိန်းအစရှိသောပါရမီကံများကိုအဖန်တလဲလဲတတိယအောင်မိတော်မူ၏7ပါးသောပါရမီတော်များအတွက်ကိုတော်ဤဥကောင်းတော်သည်မြို့မတော်မကအချင်းချင်းအဖန်ဖန်ဖြည့်၍ကူခဲ့ရပေ၏တပည့်ညုဒ္ဒညာအလုံးကကိုတော်သခင်ကြီး၏အသားတော်သည်ကဘာနှင့်အမျှစုပုံ၍ဆုံးလှုပ်ခဲ့ရပေသည်တတဝများကိုရှင်ဝဲသားကဲ့သို့ချစ်မြတ်နိုးတော်မူသောမဟာကရုဏာတော်ကြီးအတွက်ကိုတော်မြတ်၏အသွေးတော်များကိုမဟာသမုဒ္ဒရာကြီးငါးစင်းရှန်တက်အောင်ဆွန့်လူပေးကမ်းတော်မူခဲ့ပေပြီတကားကိုရောမြတ်ဤပါရမီဖြည့်ဖက်များနှင့်ဝိနည်းရတို့အဖို့ငါအလောင်းတော်ကြီးသည်ဒါနပါရမီကိုလက်ရှိပစ္စည်းဥစ္စာသာမကဇပင်လက်ညိုမျက်လုံးအစရှိသည့်အင်္ဂါအစိတ်ပိုင်းတို့ကိုမနှမျောမခင်တွဲသည့်အလောင်းတော်တို့ဤစိတ်ဓာတ်အရာအသက်ဆွန့်လူပေးရခဲ့ုံများမကချစ်လစွာသောတာနှင့်မယာသမီးတို့ကိုဆွန့်လူခဲ့သည့်ဘဝများကို16အသိဉာဏ်နှင့်ကဘာတသိန်းပါရမီတော်များကိုကျွန်တော်ဒီစဉ်းစားကန်းဝင်ရမှအောက်မေ့တတိယကအတူမရှိသောမဟာကရုဏာတော်ရှင်ဘုရားသခင်အားတရားမြတ်နိုးငါမှန်ရှုကရှ िख ိုးကတော်မိပါတော်တည်းထို့နောက်ကျွန်တော်ဤဇနီးသောကိုယ်တိုင်အသိပြင်ဆင်ဖျော်ထားသည့်ကော်ဖီတစ်ခွက်နှင့်မုတ်တချက်ကိုစားတော့ရင်ကလေးများဤကျမ်းမာရေးအတွက်မှားချားစရာကိစ္စတို့ကိုမှားချားခဲ့ရပေ၏တိတ်အေးကြီးတဲ့တွင်ဒေါက်တာကျော်ငင်းကိုအထောက်ကြားလိုက်ပါသူတောင်းယူပါလိမ့်မယ်ကျွန်တော်ကမှားချားခဲ့သည်ဒေါက်တာကျော်ငင်းအားကျွန်တော်တို့ဤ PIA BDA နဲ့တော်လန်ရေးပြီးဆုံးတဲ့အထိတမရတော်ဝန်ကိုတွဲဖက်ထမ်းဆောင်ခဲ့သည့်ရဲဘော်ဟောင်းဗိုလ်ကြီးကျော်ငိမ့်ပင်ဖြစ်ပါသည်။ယခုအခါဒေါက်တာကျော်ငိမ့်သည်ရ
ရဲဘော်ရဲဘက်များစေဝါကူညီကူပေးရင်ကျွန်တော်ဤရဲဘော်တော်ဦးဖြစ်သည့်အဒီသို့မဟုတ်ဆရာတင်ငိမ့်နှင့်ပညာတတ်သမီးနှစ်ဦး၏အကူအညီကိုရယူကာစိတ်ချမ်းသာစွာဖြင့်နေထိုင်လျက်ရှိသည်ကျွန်တော်တို့ရဲဘော်ဟောင်းများ၏အားကိုးယုံကြည်ရသည့်ဆရာဝန်ကြီးတော်ဦးဖြစ်ပါသည်ကာဖီကိုတောက်နေစဉ်တွင်တရောက်မှကာဒစီထိုးရက်တန်နှင့်အတူကျွန်တော်တို့ထံသို့ဖနက်တန်တစ်ဖြက်ဖြက်ပြီးကတက်လာကြသည့်ခြေတံများကိုကြားလိုက်ရ၏ကျွန်တော်ကလက်ပတ်နာရီကိုကြည့်လိုက်သည်တွင်နက်နက်၄နာရီထိုးနေသည်ကိုတွေ့ရသောကြောင့်မာတလိဥပစိန်တို့ခြေတံများဟုအတက်သည့်ပြီးတကားကိုဖွင့်ပေးလိုက်၏ခြေဆုံးမှပြုံးဖြည်းဖြည်းမျက်နှာကြီးတွင်ဥပစိန်နောက်မှကိုကျင်တောင်းကိုမြတ်စောကိုထင်ကျော်ကိုကြီးကိုမောင်ကိုဦးကျွဲကိုဖီအောင်ကိုခင်မောင်ကြီးကိုတောင်းစိန်မောင်မြင့်ဝေအစရှိသောပါရမီရှင်များကိုတွေ့လိုက်ရပါ၏ကျွန်တော်ဤဇနီးကအသင်းဖြော်ထားသောကာဖီချမ်းကြီးထဲမှကာဖီများကိုလက်ဖက်ရည်ပကံများတွင်၎င်းထော်ဘတ်သုပ်ပေါင်မုံများကိုပကံပြားကြီးတစ်ချက်တွင်၎င်းထည့်၍ကျွေးမွေးအပ်ခံလိုက်ပါသည်အိတ်လို့မရတာနဲ့ခက်ဆော့ဆော့လာခဲ့လိုက်တယ်ပုံမူကိုမြန်စောကကျွန်တော်ကိုလှမ်းပြောလိုက်သည်တွင်ကိုကျွေးသည်ရီမောကြီးဖြင့်ဘယ်အိတ်လို့ရမလဲတညာလုံးပတိစိတ်တဲ့အကြောင်းပညာစကန်းတွေအကြောင်းပြောနေကြတာအချိန်ကုန်လို့ကုန်မန်းတောင်မသိတော့ဘူးဟူ၍ဝင်ရောက်၍ပြောလိုက်သည်သုံးနာရီထိုးတာနဲ့တခါတည်းတန်းလို့တယ်ရေချိုးပြီးကျွန်တော်အိမ်ကအမျိုးသမီးကိုပြင်ဆင်ဖို့မှာခဲ့ပြီးကိုကျင်တောင်းစီတခါတည်းတန်းထွက်ခဲ့တာစောချင်စောပါစေမိရထားနေရာရောက်ဖို့အရေးကြီးတယ်မဟုတ်လားဘုံမူကျွန်တော်တို့လူစုကရန်ကုန်မှာတလိအမိပေးထားသည့်အင်မတန်စေတနာထက်သန်ရှာသည့်ရန်ကုန်တိမ်ပြူလမ်းမပါရမီရှင်ဥပစိန်ကမုတ်ကိုစာရင်ပြောလိုက်သည်ဥပစိန်ဒေါ်ကြီးဇနီးမောင်နှံတို့သည်သာသနာရေးလုပ်ငန်းစဉ်တွင်အင်မတန်တရာထက်သောပုဂ္ဂိုလ်များဖြစ်ပါသည်စမတောင်တော်တွင်တည်ဆောက်နေသည့်သာသနာဝိသုဒ္ဓိတိမ်တော်ကြီးတွင်အလူငွေများကို၎င်းလိုအပ်သမျှသာသနာကိစ္စများအဖို့အလူငွေကိုမလျင်းကျစတဲ့လူဒန်းကြသည့်ပါရမီရှင်များဖြစ်ကြပါသည်။ဥပစိန်သည်၎င်း၏ Volkswagen ကားကိုကျွန်တော်တို့လုပ်ငန်းများတွင်အချိန်မရွေးကိုယ်တိုင်မောင်းနှင်ပို့ဆောင်လေးရှိသည်။တောင်တော်မှပုဂ္ဂိုလ်များသာသနာကိစ္စနှင့်လွှတ်လိုက်သည့်ပုဂ္ဂိုလ်များကိုလည်းရန်ကုန်မြေနေခဲ့မိလျင်ဥပစိန်ကအချိန်မရွေးသူ၏စကားဖြင့်သွားလို့ရသူရောက်အောင်ပို့ပေးရုံများမကထမင်းဟင်ကျွေးမွေးလူရန်လေးရှိသည်ဥပစိန်သည်သူတို့လင်များသာမကသူ၏အမကြီးဒေါ်တင်ပုံကိုလည်းဟောပြော၍သာသနာတိန်တော်ကြီးတွင်အလူငွေများစွာပါဝင်လူရန်ကြောင်းကျွန်တော်နှင့်ရန်ကုန်ရှိပါရမီရှင်များကဥပစိန်အားရန်ကုန်မှတလိဟုသောဝယ်တူပေးခဲ့လေတော့သည်သူတို့အားလုံးသည်တောင်တော်အဖို့လူပဲပစ္စည်းများဇရုတိတာကျွေးမွေးဖို့တာကူနှင့်တကြပုံများဖျောင်းတိုင်တက်တာတို့ကိုသည်ယူကြ၏ကာဤနောက်ပိုင်း၌ကအရာလေးဆွဲအိတ်ငယ်များဖြင့်ပြည့်လျက်ရှိပေသည်ကျွန်တော်သည်ကားနောက်ပိုင်းပေါ်သို့တက်ရန်ခြေလမ်းပြင်လိုက်ရာဥပစိန်ကအတင်းဆွဲထားပြီးကားရှေ့ခန်းစီသို့နေရာယူရန်တောင်းပန်သည့်ကြောင့်သူနှင့်အတူကားရှေ့ခန်းတွင်နေရာယူလိုက်ရပေ၏မကြာမီကျွန်တော်တို့ပါရမီရှင်များနှင့်ပစ္စည်းအထုပ်အပိုတက်တာများကိုတင်ဆောင်လာသည့်ကားကြီးသည်ရန်ကုန်မြို့တွင်သို့ပြန်လည်မောင်းနှင်ခဲ့ပေ၏ဥပစိန်၏အိမ်ရှိတွင်ခေတ္တရက်လိုက်ပြီးဥပစိန်ကသူ၏ဇနီးတော်ရင်နှင့်အတူအရာလေးများကိုတည်ယူလာတော့သည်သူဤသားကြီးသည်ကားနောက်ပိုင်းတွင်နေရာယူလိုက်ပြီးထရကားကိုအင်ကိုပြန်မောင်းရန်အတွက်လိုက်ပါလာပါသည်တိမ်ပြူလမ်းမရန်ကုန်ဘူတာကြီးတို့မိနစ်ပိုင်းတွင်ရောက်ရှိခဲ့ပြီးကျွန်တော်တို့လူစုသည်အလုသမားများ၏အကူအညီဖြင့်ရန်ကုန်ဘူတာကြီးတတိယဇင်ကျန်တို့တရားပေါ်မှကြော်ဆင်းခဲ့ကြပြီးပြင်မနာအိတ်လောကေဘူတာတွင်နေရာယူလိုက်ကြသည်ဘူတာတွင်ကျွန်တော်တို့ကိုအသင်းဆောင်ကြုံနေကြသည့်တောင်မွေနှချောင်းမှကိုမြအင်းနှင့်ကိုအောင်ရွှေတို့ကိုအထုပ်ပိုးကိုစီနှင့်တွေ့လိုက်ရသလိုကိုမြင့်လိုက်ကိုတင်ထွန်းနဲ့ဦးဆန်လာတို့သုံးဦးကိုလည်းပစ္စည်းပစ္စည်းများနဲ့တွေ့ရှိရသည်တောင်ပေါ်တွင်တနည်းလျင်ပွဲတော်၃ချိန်ရှိပါသည်ပွဲတော်ဆိုလျင်အကအခုံအတီးမုံများဖြင့်ပျော်ပွဲရွှင်ပွဲများဖြစ်ပြီးကောပွဲတော်မျိုးမဟုတ်ပါတနည်းတွင်အချိန်၃ချိန်ကျင်းပါသည်အထူးလုပ်ငန်းတွင်၃ရာသည့်နေရာဌာနဖြစ်ပါသည်ဝါဇူလားပြည့်တွင်15,000လူပွဲတဆောင်ပုံးတွင်15,000လူပွဲတကူးလားတွင်2ကူးပွဲဖြစ်ပါသည်တောင်တော်တွင်ကျေးစီတန်ခေါင်းလောင်းတန်မြတ်တာပုတ်တန်များမှလွဲ၍အခြားအတီးမုံမရှိရပါတခါတရံတောင်တော်ပတ်ဝန်းကျင်တွင်တဘာဝအဖြစ်ကျဆာမျိုးတို့သည့်ကျင်းခတ်များတောကြက်များ၏ဘေးရန်၏ကင်းရှင်းစွာနှင့်စိတ်ချမ်းသာမှုအရင်ခံ၍မြူတူတွန်ကျူးတန်များသည်၎င်းကြီးငယ်များ၏ဟောက်တန်များကျက်တူ၍တာလီကအိုအောင်ငှတ်တို့၏တာယာနာပြောဝဲမြည်တွန်တန်များသာလျှင်တဘာဝလှူရှာမှုဂီတတန်များအဖြစ်ကြားနေရပေ၏ဝါဇူလာပြည့်နှစ်နှစ်အာယုံဦးတွင်တသက်လွတ်15,000ကကဘာသူကဘာသားတွေအစာငတ်မို့သည့်ဒုဗိတ်ခန္ဓရကံမဆိုင်ရောက်စေရန်တောင်တော်ပေါ်မှဖျားငါးစုအားဆုံးကတ်လူကကဘာတဝိုင်းဤဘေးရန်၏အပေါင်းမှတက်စီသောဆွန်လောင်ပွဲကြီးဖြစ်ပေသည်
ဆောင်နိုင်လာပြင်းနေအဖို့ကခြေထုံးတဲ့အစင်လာဖြစ်ဝါကွန်ပိုင်းတော်ငယ်များကိုစီမီခွက်9000နဲ့ထဲကစီဖြင့်တပရား5စုကိုစီမီပူဇော်ခြင်းဖြင့်ကဘာတဝန်းလုံးဗုဒ္ဓသာသနာထွန်းလင်းပြေဝခြင်းအထိပ္ပယ်ကိုပေါ်လွင်စေပါသည်ဤသို့ဂေါတမဘုရားသခင်ကိုရောမြတ်ကြီး၏တတ်တော်ထင်ရှားရှိစဉ်ကချီးမြှင့်ခဲ့သောစံတော်များတွင်တဆူကိမ့်ဝတ်ရာစမတောင်တော်ရှိစေတီတော်မှနေ၍လူတို့ယူဆောင်ရခြင်းအကျိုးကကဘာသို့ပြန့်နှံ့စေတော်သည်တကူလကတကြီးဝါကြီးပုဂ္ဂိုလ်မှစ၍ပါရမီရှင်များ၏နှစ်သက်ကိုပွဲတော်ဖြစ်ပေ၏တောင်တော်တွင်ဖျားငါးစုအားရေးတတ်ပေခြင်းတကြီးတက်၍ဝါစဉ်အလိုက်ရေးထမ်း၍လှူကြခြင်းဆရာတော်များအားရေးလှူဒန်းခြင်းနှစ်စံတရနေ့တွင်တသက်လူစုံကိုရဟန်းတန်ဃာတော်တို့အားကတ်လူ၍အမြပေးဝေခြင်းဖြင့်နှစ်သက်ကိုပွဲတော်ကိုအောင်မြင်စွာပြီးဆုံးလေးရှိပေ၏ဆမတောင်တော်ကမြေတီအသားကိုများလက်ခံလေးမရှိပါငပိပင်ကုန်းပေါ်သို့ယူဆောင်ခြင်းကခွင့်မပြုခြင်းကြရရတရင်တုံးကြသောရဟန်းတန်ဃာတော်များလူပုဂ္ဂိုလ်များယောဂီများအလုံးတို့သည်တသက်လို့ထမင်းကိုကျေနပ်စွာစားသုံးရပေ၏ဤသို့တသက်လို့စားသုံးရသောအင်မတန်လျှို့ဝှက်နံနေသည့်ဆမတောင်၏အကြောင်းအရာနှင့်တပရားစီတီတော်များအကြောင်းကိုနောင်တွင်ပါရှိမိအခမ်းများတွင်ဆက်လက်၍ဖော်ပြသွားပါမည်ယခုကျွန်တော်တို့ရန်ကုန်စခန်းမှပါရမီရှင်များတွားရောက်ရသည့်ကာလသည်တစ်ဆောင်တိုင်းစင်မီ9000ပူဇော်သည့်မင်္ဂလာအခါတော်ကြီးအတွက်ဖြစ်ပါပေ၏မိရထာက6နာရီမိနစ်20တွင်ရန်ကုန်ဘုရားကြီးမှစတင်၍ထွက်ခွာခဲ့ပြီတကားမူတာကင်းစင်သောနနခင်ဝဲတလှုပ်လှုပ်ခုံမောင်းနေသည့်ရထာကြီးသည်ဘုရားစင်ရက်လိုက်ထွက်လိုက်နှင့်ခရီးနှင်နေတော့၏ကျွန်တော်နှင့်ရန်ကုန်မှပါရမီရှင်များကပါရမီ10ပါးတွင်တစ်ပါးအပါဝင်ဖြစ်သည့်အဋိဋ္ဌံပါရမီအရာတောင်တော်သို့မိရထာစီကခီးထွက်ခဲ့ခြင်းသာဖြစ်ပါပေ၏မိရထာသည်ရန်ကုန်နယ်နိမိတ်ဤတဘာဝမှတ်တိုင်ဖြစ်သောငမိုးရိတ်ချောင်းမြောက်ဘက်သို့ဖြတ်တန်းခဲ့ပြီမိုးကစတင်လင်းခဲ့ပြီ။အရှိစီကနေကြီးဝတ္တဝါများကပင်ယထာပြတင်းပေါင်းများမှအတွင်ဘက်စီသို့ကြာရောက်နေပါတော့သည်။ကျွန်တော်အနေငယ်အိတ်ငိုက်လာမိ၏။တညာလုံးအိတ်မပြောနိုင်သည့်အဖြေပင်ဖြစ်ပါသည်။တို့ရတွင်ယခုအဋိဋ္ဌံဖျားဖို့ခရီးအစုံ၌ကျွန်တော်အဖို့အင်မတန်လျှို့ဝှက်နေနေသောလူတည်နေလာသောအထုပ်ပတိပညာရများနှင့်လျှို့ဝှက်ချက်များကိုမမျှော်လင့်ပဲရရှိမိကုန်မူလုံးဝမစင်စားမိခဲ့ချေ။ဥဆိုင်ရသည်ကျွန်တော်အားကျွန်တော်တို့အဋိဋ္ဌံခရီးသွားရောက်ကြမည်ဆမတောင်တော်တွင်ဖရာဤအကြောင်းကိုမေးလာတော်သည်ဥဆန်ရတာမဟုတ်ပါကျွန်တော်တို့နှင့်အတူလိုက်ပါလာကြသည့်ပါရမီရှင်များကပါချောင်းလေသောယထာတွဲနေရာများအရာကျွန်တော်ဤထိုင်ကုန်ကိုဝိုင်းဘက်ကထိုင်ကြပြီးတစုကြီးမေးမြန်းစုံစမ်းလာပါသည်ကျွန်တော်သည်ကျွန်တော်သွားရောက်မည်ဆမတောင်ပေါ်ရှိဇီတီတော်အကြောင်းနှင့်တမိုင်းအထုပ်ပတ်တီကိုကျွန်တော်ဤကျေးဇူးရှင်ဆရာကြီးများဖြစ်ကြသည့်အဖေနှွဲနှင့်အဖေလူတို့ဤမိမကြကြအရာပြန်လည်၍အစီရင်ခံလိုက်ရပေ၏ဆရာကြီးနှစ်ဦး၏မိမကျက်သည်မှန်မှန်မှန်လေးလာရန်အကြံပေးအပ်ပါသည်ကျွန်တော်တို့ဖော်ပြပါဆမတောင်တော်ဘုရားနှင့်အခြားတဘုရားငါးစုကိုဖူးမြော်ကြတော့ကလုပ်ငန်းများလုပ်ကင်ခဲ့သူများဖို့ဆရာတော်ကြီးများ၏မိမကျက်တွင်တဘုရား၆စု၏အကြောင်းအရာများကိုချွင်ချက်မရှိစတဲ့ယုံကြည်ထားပြီးဖြစ်ပါကြောင်းဆမတောင်တော်ရှိစီတီတော်ကတဘုရား၆စု၏အနက်တစုအပါဝင်ဖြစ်ခဲ့ပါသည်ဖျားသမိုင်းစင်များကိုလေးလာလိုက်စားသူတိုင်းမဟာဝင်သူတေသူများနှင့်တကားရဇဝင်ဆရာမယအဖို့အတိများသလောက်ဘူးတွေ့ရန်ခဲရင်လာသောဖျားရှင်ဤစံတော်၆စုကိန်းဝတ်တော်မူရာဒေသမှန်ကိုရှာဖွေမတွေ့ရှိရခြင်းမသိရခြင်းတို့ကြောင့်မျော်တိုင်းဝေးနေခဲ့သောတပ်ဖျား၆စုဝါဂေါတမဖျားရှင်ဤတက်ရှိထင်ရှားရှိစဉ်ကနောက်လာနောက်သာတတ္တဝါများအဖို့သာသနာတော်ကြီးဤအရေးကိုရွှေညံတော်ကိုရက်ဖြင့်တိရှိဆင်ခြင်တော်မူသောဖျားရှင်ကိုတော်တိုင်းကောင်းတော်မှာစံတော်၆စုကိုချီးမြှင့်ပေးသနာတော်မူခဲ့လေ၏အရှင်ရေဝတ္တပွဲတော်ရာယဟန္တာနှင့်အခြားယဟန္တာ၃ပါး၏အတနာခံရောက်တင်ကြရာဖော်ပြပါဂေါတမမြတ်စွာဘုရားကိုတော်တိုင်ကောင်းတော်မှာစံတော်အစစ်၆စုကိုပေးသနာခဲ့ရာအရှင်ရေဝတ္တနှင့်ယဟန္တာကိုတော်များသည်စံတော်ရှင်များကိမ့်မို့ထာဝနာပြုခဲ့ကြ၏ဖျားစီတီတော်တည်းရန်နေရာမှန်များကိုရှာဖွေကြပြီးတပ်ဖျား၆စုကိုစီတီတော်များအတွင်၌ထာဝနာပြုခဲ့ကြသည်သူစဉ်ကတပရား၆စု၏ဌာပနာကိန်းဝတ်ရာစီတီတော်များကိုပင်လယ်ကမ်းခြေအနီး၌တည်ရှိနေသောစီတီတော်များဟု၍ကသမိုင်းလာကြမ်းကန်တွင်ပါရှိနေသည့်ကြောင့်ဉာဏ်ပညာနှင့်အချိန်ကာလကိုပိုင်နိုင်စွာမချင်းချိန်နိုင်ခဲ့ကြသည့်ပုဂ္ဂိုလ်များသည်စကေတတတုစီတီတော်၆စုတည်ရှိမည်ထင်ရသည့်ယခုပင်လယ်ကမ်းခြေတဝိုက်တထုံမုတ်တမရခိုင်ပြည်နယ်တကျောတွင်ရှာဖွေကြသည်ဟိုဘုရားလိုလိုဒီစီတီလိုလိုနှင့်မရေမရာဖြစ်ခဲ့ကြ၏သူစာကေတာတာတု၆စုစီတီတော်များကိုရှာဖွေကြသူများအနက်အင်မတန်နှမြင့်ကြီးသောတချိန်တကာက
မြန်မာပြည်တွင်အာဏာလက်ရှိထိတ်ဆုံးကပုဂ္ဂိုလ်တော်ဦးနှင့်နောက်လိုက်နောက်ပါများရှိခဲ့ကြသည်သူတို့ကရေလိုက်လွှဲနေခြင်းသာဖြစ်ကြ၏အမှန်မှာပေါ်ပြပါတပ်ဖျားချောက်ဆိုသည်ဖျားရှင်တက်တော်တင်ရှာရှိစဉ်ကလေးကဇီးရင်းငယ်များအဖြစ်တည်ထားခဲ့ခြင်းကြောင့်၎င်းရေထူးတို့ကိုမြေထူးလွှမ်းလာခြင်းကြောင့်တကြောင်တောချုပ်အောင်ကြားဖြင့်ခြုံပိတ်ပေါင်းချန်ရလျက်ပြိုပြက်ကအင်မတန်လူသေနေလာသောဇီးရီတော်များဖြင့်မေ့ပြောင်းနေကြသည်တပရားစီရီတော်များဖြင့်မှပျက်စီးရွံ့ရွံ့ရောက်ရှိနေခဲ့ကြသည်တပရားချောက်စုကိုပြန်လည်ဖော်ထုတ်၍မောမန်ကဇီးရီကြီးများအသွင်သို့ရောက်ရှိအောင်ပြုပြင်မောမန်နိုင်သောအာဇာနည်ယောက်ျားကောင်းတစ်ယောက်ဤကျေးဇူးကြောင့်သာလျှင်ကျွန်တော်တို့နောက်ပါနောက်သားပါရမီရှင်များအနေနဲ့တပရားချောက်စုကိုကိုယ်တိုင်ကိုကြဖူးတွေကဇီးရီတော်ဤရှိမှဝယ်တမထဝိပဿနာလုပ်ငန်းများလှုပ်ဆောင်နိုင်ကြခြင်းဖြစ်ပါသည်ထို့ပုဂ္ဂိုလ်ဆရာမြတ်ကမြန်မာစစ်စစ်မဟုတ်ပါရှမ်းပြည်နယ်တနေရာမှာစော်ဝါမျိုးဖြစ်ပြီးသူဤမိဘများမှာကလပ်ဖြူအင်္ဂလိပ်အစိုးရကိုတော်လှန်ပုန်ကပ်ရန်ကြိုးပမ်းသည့်အမူအရာကြောင့်ဆရာကြီးဤမိဘနှစ်ပါးတို့ကိုအင်္ဂလိပ်အစိုးရကနေနေတန်းခတ်ပြီးညောင်လေးပင်မတောက်နေမည်သို့ခြေချုပ်အဖြစ်ပို့ထားခြင်းခံခဲ့ရသည်ဆရာကြီးဤမိဘနှစ်ပါးသည်သူဤသားစဉ်မြေဆက်တိုင်းကလပ်ဖြူအင်္ဂလိပ်အစိုးရကိုလက်နက်ဆွဲကင်၍ပုန်ကပ်နိုင်ရန်အကြံစီအရာဆရာကြီးပါဝင်သားယောက်ျားများကိုတိုင်းပန်တူပန်ရှိမှစ၍ကိုကံပညာရက်များတင် जा ပေးရခဲ့သည်ဆရာကြီးတို့ညီကိုများအနေနဲ့ကာယသိတိပညာရက်တွေဓာပီးလှန်ပီးပစိန်အပေါက်ခံနိုင်စွမ်းသောအဆောင်စီဝါများဖြင့်ပြီးစီးခဲ့သည်ဆရာကြီးသည်စော်ဝါမျိုးရိုးရှမ်းမျိုးနယ်ကိုစိတ်မမတ်မောတော့ပဲကိုသာနှဲ့အမည်ဖြင့်ညောင်လေးပင်ပစုံမြောင်းတစ်လျှောက်တွင်ကာလာသာလောကဝယ်လူတည်များခဲ့သည်ငယ်စဉ်ကကိုရင်ဝတ်ခဲ့စဉ်တွင်ပစုံမြောင်းစာတီးဖြစ်တော်မူသောညောင်လေးပင်မျိုးတော်ရကျောင်းဆရာတော်ကြီးဦးအရိယာနှင့်ကိုရင်ဝတ်ဖတ်ဖြစ်ခဲ့ပြီးကိုသာနှဲ့သည်နေပုံညပွဲတော်ဖြင့်လောကုတ္တရာနှင့်ပတိယတ္တိစပေကျမ်းဂန်များကိုလေ့လာပြီးနောက်မိဘနှစ်ပါးတို့ကိုပြန်လည်လှုပ်ရွေးရန်လှူဝေလေခဲ့ရ၏မယုံသူတယောက်ကကိုသာနှဲကိုပစိန်နှင့်ပေါက်နိုင်သည်တစုံတရာတန်ရမရမနာကျင်ခဲ့လျင်ငွေငါးချက်လောင်းချေးဖြင့်ကိုသာနှဲသည်မိဘများအနံ့ထားခဲ့သည့်ကာယသိတိကိုယ်ခံပညာကိုယုံကြည်ခဲ့၏တနေ့တွင်ကလပ်ဖြူအစိုးရကိုလက်နက်ဖြင့်တော်လှန်ရန်စိတ်ဆန္ဒပြင်ပြခဲ့သည့်ရှမ်းပြည်များဆွေမျိုးများကလာရောက်၍ခေတ်ကာလအေးချမ်းခဲ့သည့်အလျောက်ရှမ်းပြည်သို့တရင်တောင်လိုပြန်၍နေထိုင်ရန်တောင်းပန်ပြောကြတော်လဲကိုသာနှဲ့ဤမိဘတွေကခေါင်းခါ၍တရက်တမင်း၌ပင်ပြောခဲ့ကြပါသည်တနေ့တွင်ဒုတ်ချောင်းတစ်ချောင်းဖြင့်အထုပ်ကြီးတစ်ထုပ်ရှူ၍ထန်လျက်တိုက်ပုံအင်ကြီးအဖြူတစ်ဖက်အကြားတစ်ဖက်စီထူးဆန်းစွာချုပ်တွဲ၍ဝတ်ထားသည်ခြေနှစ်ဖက်တွင်ခြေညက်ဖက်နှစ်တစ်ဖက်ခုံဖက်နှစ်တစ်ဖက်စီကထူးဆန်းသောအယူလိုလိုပုဂ္ဂိုလ်ကြီးတဦးသည်ကိုသာနှဲ့တို့မျိုးတို့ဆက်ရောက်လာခဲ့၏မကြာမီကိုသာနှဲ့နှင့်မျက်နှာချင်းဆိုင်ဆုံတွေ့မိသည်တွင်သူပုဂ္ဂိုလ်ကမင်းကောင်ကလိုက်ရှာရတာတိတ်ပင်ပန်းနေပြီအခုမှပဲတွေ့ရတော့တယ်ဟူ၍တည်ကြည်သောမျက်နှာဖြင့်ကိုသာနှဲ့ကိုပြောကြလိုက်ပြီးကိုသာနှဲ့ဤမျက်နှာကိုစစ်စစ်ကြည့်ကခြေဖြင့်တစ်ချက်တည်းကန်ချလိုက်တော့သည်ရုတ်တရက်မို့ကိုသာနှဲ့သည်များစွာဒေါသဖြစ်သွားပြီးချက်ချင်းတတိယကသူဤကောင်းတဲ့အုံနောက်ထဲ၌အင်မတန်ထူးဆန်းသောအသိဉာဏ်တစ်ခုဝင်ရောက်လာတော့သည်သူအားခြေနှင်းကန်လိုက်သည့်ပုဂ္ဂိုလ်ကိုကိုသာနှဲ့သည်ဒေါသများစွာတမဟုတ်ခြင်းပြောက်ွယ်သွားသလိုများစွာကြီးညိုလေးစားလာတော့၏သူထူးထူးဆန်းဆန်းရီမောပွဲရာဝိစင်ထားသောအထုပ်ကြီးနှင့်လူကြီးနောက်သို့တတိကေကိုသာနှင့်ကကောက်ကောက်ပါအောင်လိုက်သွားပါတော့သည်အုတ်တွင်းမျိုးတို့ရောက်ခဲ့ပြီးအုတ်တွင်းမျိုးအရှိဆုံးမိုးကောင်ဖျားတို့ရောက်တော့အခါတတိကေကိုသာနှင့်သည်သူအားလူကြားထဲ၌ရရက်ဆက်ဆက်ခြေနှင့်ကံကနှုတ်ဆက်ခဲ့သူလူကြီး၏အခြေအမြင့်ဇာတိတို့ကိုသိရှိလာရပေ၏သူလူကြီးမှာမန္တလေးမြို့ပြားဆွဲရွာမှနေမြင်လာမြင်ပုဂ္ဂိုလ်ကြီးဓမ္မဝိဇ္ဇာအဖေရှင်ဟွာဆရာရှင်ပင်ဖြစ်ပါတော်သည်ထိုအုတ်တွင်းမျိုးမိုးကောင်းပြားတွင်ဆရာရှင်ကြီးအမိခံအရိယာဝိဇ္ဇာသို့မဟုတ်ဓမ္မဝိဇ္ဇာအဖေရှင်ကကိုသာနှဲ့ကိုလောကုတ္တရာလုပ်ငန်းသာသနာပြုလုပ်ငန်းစဉ်ကိုလွှဲအပ်တာဝန်ပေးရန်စီစဉ်လိုက်ပါတော်၏နေမြင်လာမြင်ပုဂ္ဂိုလ်ကြီးအဖေရှင်သည်ကိုသာနှဲ့၏မျက်နှာကိုတစ်ချက်စိုက်ကြည့်လိုက်ပြီးအမေမင်းကကိုကိုကိုဟုတ်လားပြီလို့ထင်နေသလားငါ့ကိုဗာမှတ်တယ်လေမန္တလေးကအဖေရှင်ဆိုတာငါပဲတတိချာချာမျက်နှာမှတ်တာမင်းပိုက်ထဲကဘာမဟုတ်တဲ့အနှုတ်ဆုပ်ကုတ်ဆုပ်လက်ဖွဲ့စီဝါတယ်အခုငါရှိမှအန်ချလိုက်ဟူ၍ခတ်တင်းတဲ့အမိန်ပေးလိုက်ရာကလပ်ဖြူအစိုးရကိုလက်နက်ဖြင့်တိုက်ခိုက်လိုသောစိတ်စောဖြင့်ပြီးစေကာယသိတိလက်ဖွဲ့များတောက်မြူထားသည့်ကိုသာနှဲ့သည်မြည်သည့်အကြောင်းကြောင့်မသိရဘဲသူတောက်တုံးထားသည့်စီဝါလက်ဖွဲ့များကိုထူးခြားသောဆရာရှင်ကြီးရှေ့မှဝယ်တပွက်ပွက်ကုန်စင်အောင်အံ့၍ချလိုက်မိသည်ဟုတည်းထို့နောက်တွင်ကိုသာနှဲ့သည်သူဤအာကိုအာတာအဖိုးမပြတ်နိုင်သောအဆောင်သိတိများကိုနှမျောတာတာနှင့်ကြည်နေသည်တွင်အ
အဖေရှင်ကကိုသားနှွေးဤအတွင်စိတ်ကိုသိရှိသည့်အလျောက်ဒီပစ္စည်းတွေဟာမင်းကိုအပေငယ်ရဲကိုပဋိသတိပေးနိုင်တယ်။ကောင်းတာတွေမဟုတ်ဘူးကွာ။နှမျောမနေနဲ့။အကောင်းဆုံးမင်းလိုချင်တဲ့စုတခုငါစီမှာတောင်းဆန်းငါပေးနိုင်မပေးနိုင်စောင့်ကြည့်မယ်။အမိန့်ပေးလိုက်ရာတွင်ကိုသားနှွေးသည်မစင်စားတတ်အောင်ဖြစ်နေစဉ်ဆရာကြီးကကိုသားနှွေးကိုသူဤစိတ်ပတိကိုပေးရလိုက်ပြီးမိုးကောင်းစေသည့်အတွင်၌အတိတ်တန်ပတိစိတ်ခံလိုက်သည်။ကိုယ်သာနှွေးဤခက်တံသောစိတ်များသည်တမဟုတ်ချင်းပြောက်ွက်သွားသလိုနိဗ္ဗာန်ကိုလိုချင်သောစုရှိနှင့်အမည်မဖော်ပြနိုင်သေးသောအကြောင်းကိုရှောက်တင်လိုက်ရာဆရာရှင်ကြီးသည်ပြုံးပြက်သာဓုသုံးချိန်ခေါ်လိုက်ပြီးကြီးစီကလေးကို9ချိန်တိတိရိုက်ခတ်ကြီးညာလိုက်သည်ကောင်းတယ်ကောင်းတယ်ကျုပ်သားကြီးမောင်သားနှွေးရဟန်းဘွဲ့နေပုံညတောင်းဆိုသည့်စုရှိနှစ်ခုသည်ပြည့်စည်နိုင်ကပါရမီများတဟုန်သည့်အမှန်တိုင်းပေါ်ထွန်းပါစေစုပေးအပ်လိုက်ပါသည်သို့တော်ဆရာရှင်သည်ကိုသာနှွေးအားသူထမ်းနေသောအထုပ်ကြီးများကိုတလှည့်ထမ်းပို့စီကသူနောက်မှအထက်မြင်မာပြည်တနေရာသို့ခေါ်ဆောင်သွားပါတော့သည်ဆရာရှင်တို့ဆရာတပည့်ရောက်ရှိရာနေရာကမန္တလေးမြို့ဖြစ်ပြီးဂေါ်ဝိန်စိတ်စိန်ပန်းရရှိဆရာဦးချမ်းလိုင်ရှိမောက်တို့ကိုသာနှွေးကိုခေါ်ဆောင်ခဲ့ပါသည်ဆရာဦးချမ်းလိုင်ကအဖေရှင်ကဲ့သို့နေမြေလမြင်ပုဂ္ဂိုလ်ကြီးအရိယာဝိဇ္ဇာကြီးတဦးပင်ဖြစ်ပါသည်ဆရာကြီးနှုတ်သည်ကိုသာနှွေးကိုခေါ်၍တိုင်ပင်ကြပြီးစကိုင်းမှာတပောင်းဖျားမှာစား၍အတွင်လန်စကန်အတိုင်းအတွင်ပုဂ္ဂိုလ်ကြီးများရှေးမောက်ရောက်အောင်မဟိတိပညာတမထပညာရများဖြင့်သုံးဦးသာခေါ်ဆောင်ရောက်ရှိသွားပြီးမှားကြားသွန်သင်စရာကိစ္စများကိုအတွင်ပုဂ္ဂိုလ်အစည်းအဝေးတွင်ဖွင့်ဝင်ဆုံးဖြတ်ကာကိုသာနှွေးကိုတာဝန်ကြီးတရက်ပေးလိုက်၏ဒုတာဝန်ကပါရမီရှင်အစစ်ဖြစ်သောကိုသာနှွေး၏အင်မတန်ခက်ခဲနှစ်နယ်လာသောဗုဒ္ဓသာသနာပြုလုပ်ငန်းကြီးတရက်ပင်ဖြစ်ပါသည်ထို့အတော်တွင်ပုဂ္ဂိုလ်အစည်းအဝေးတွင်ငယ်ရွယ်သောကိုသားနှွေးနဲ့အတူအခြားကြော်စောထင်ရှားသောပုဂ္ဂိုလ်ကြီးနှုတ်ကိုတောင်းဝန်ပေးရလိုက်သည်ဟုနောက်အခါတွင်အဖေနှွေးကစာရေးသူအားပြောကြားခဲ့သည်ယတိကြီးဥက္ကန့်ဒီသည်ဗုဒ္ဓသာသနာပြုလုပ်ငန်းစဉ်တွင်နတ်နေဝိဇ္ဇာမဟိတိပုဂ္ဂိုလ်များအတွက်တပ်ဖျားဓာတ်စီတီများတည်ရန်တောင်းဝန်မိတိလာရေးလက်ကြောင်ဆရာတော်ဦးဒေစာသည်ရဟန်းတန်ဃာတော်များအတွက်သာသနာပြုရန်တောင်းဝန်လူအမည်ဦးတာနှွေးရဟန်းဘွဲ့ရှင်နေပုံညသည်32ပုံတတဝါများအတွက်တရားတသက်ဖြင့်ဗုဒ္ဓသာသနာပြုရန်တောင်းဝန်ပုဂ္ဂိုလ်သုံးဦးကိုတာဝန်ပေးလိုက်ကြောင်းသိရပါသည်ဥဒ္ဒနွေဤလုပ်ငန်းစဉ်တွင်မဟိတိပညာရက်ကိုအထုံးမပြုဘဲစေတနာရှင်များဤတရားအစစ်မှန်ဖြင့်လှူရေးတန်းရေးလှူရေးကံရေးများလှူဆောင်ကြရန်အထူးပညာချက်တစ်ခုပါဝင်ခဲ့ပါသည်အကြောင်းကဥဒ္ဒနွေသည်ထိုချိန်ကာလဝင်သူဤစိတ်တွင်၌တအုံနှွေးနှွေးမတင်မကြဖြစ်နေသည့်နိဗ္ဗာန်ဆုကြည်အဖြစ်အချာအလားတူစုကြည်တစ်ခုကိုအတွင်ပုဂ္ဂိုလ်အတွင်ပြိတ္တများရှေးမောက်တွင်ဖွင့်ဟ၍စုပန်တောင်းခဲ့သောကြောင့်ဖြစ်ပါသည်ထိုစုကြည်ကတရာတိကဖျားစုပင်ဖြစ်ပါတော့၏ဆရာရှင်သည်လက်ဦးမဆွာကပင်ဥဒ္ဒနွေကိုတကယ်ကောင်းဆောင်နိုင်စွာရှိသည့်ဖျားစုပန်ပါရမီရှိကြီးအစေဖြစ်ခဲ့သည့်အလျောက်အချိန်ကြာလာသည့်နောက်တွင်မနာမနေမတွေ့တွေ့အောင်ရုပ်အမျိုးမျိုးပြုလုပ်ကအယူအယောင်ဆောင်တစ်မျိုးလုပ်ကဥဒ္ဒနွေကိုရှာဖွေခဲ့ခြင်းသာဖြစ်ပါ၏တို့နောက်တွင်ပုဂ္ဂိုလ်များ၏အစည်းအဝေးမှပင်ဥဒ္ဒနွေအား32ပုံလုပ်ငန်းစဉ်ကြီးကိုတာဝန်ပေးခဲ့သည့်နောက်တွင်ဆရာဥဒ္ဒနွေသည်သူ၏လုပ်ငန်းစဉ်ကိုအခြေစိုက်သူကဘာထက်ရက်အချက်အချာဒေတာကိုရှာဖွေလိုက်ရပေသည်အဖေရှင်မူလပထမတွေ့ခဲ့သည့်အုပ်တွင်မျိုးကိုဆရာဥဒ္ဒနွေကနှိမ့်ချိုက်သည့်ကြောင့်ရွေးချယ်လိုက်၏အုပ်တွင်မျိုးသည်တနင်္ဂနွေစပြီးစနေဆုံးသည့်ခုနှစ်နံစလုံးမီသည့်နေရာဌာနဖြစ်၍ကဘာထက်ပနက်ချမှတ်ကတတမခွန်စီတီတော်တဆူကိုတီလျက်ဆရာဦးတော်နှွေးသည်တစ်ဖက်ကလောကုတ္တရာလုပ်ငန်းများကိုလုပ်ကင်ရင်တစ်ဖက်ကလျာကိုင်းကျွန်းလုပ်ငန်းများကိုဝန်းစာအတွက်လုပ်ကင်စားတော့ခဲ့ရပေ၏ထို့နောက်ပိုင်းမှာစ၍နှစ်ပေါင်းများစွာငုံရှိုးနေခဲ့သည့်စကေတာဓာတုတပ္ပယာ6စုတို့ကိုလုပ်ငန်းစဉ်လုပ်ရင်းရှာဖွေရန်တာဝန်သည်ဆရာကြီးဦးတော်နှွေးအပေါ်တွင်ကြားရောက်လာခဲ့၏တောင်ငူခရိုင်ကျုံကောင်းအနောက်ပိုင်းလက်ခုတ်ကုံရွာတွင်ရင်ငံပိုင်းဆိုင်ရာတပ်ဖျားဟောင်းတစုကိုစတင်တွေ့ရှိပြီးအဖေရှင်ကိုရိုင်ကြီးကြက်ကဆရာဦးတော်နှင်းနဲ့အတူလောကတပ်ပနက်ကိုချမှတ်ကလက်ခုတ်ကုံကိုပြန်လဲ၍မွမ်းမံတည်ရဲ့၏ထို့နောက်အထက်မြမာပြည်ရေချိုပိုင်းဆိုင်ရာ၌စံတော်ရှင်တစုကိုရှာဖွေခဲ့ကြသည်တာဝဲထွေးမြို့အနောက်ဘက်ကြံပူစုရွာအနီးရကန်းစင်တောင်ပေါ်တွင်အဖေနှွေးသည်တပ်ပနက်ကိုချမှတ်သည့်တွင်မြေကြီးများအတွင်မှဆမများစာတဘာဝအခေယံများပေါ်လာတော့သည်ကျံဘူးစုရွာမှမယုံကြည်သူများသည်မြေကြီးထဲမှအလိုလျောက်ပေါ်လာသည့်ဆမများကိုတရွင်ပေါပြများနှင့်ညာအိတ်ညနေဆောင်ကဆမများကိုပေါက်ဆွဖျက်ဆီးနေကြသည်
တို့ရတွင်စမများသည့်အခေယအလုံးရည်များစွာပေါ်လာပြီးမြေကြီးတာမကအနည်းရှိတစ်ပင်တစ်ရွက်များပါမကျန်ပြည့်နေသောစမများပေါ်လာသည့်ကြောင့်ဆန်တော်ရှင်အစဲ့မှန်ကိန်းဝတ်ရာဖျားဟောက်အထက်တွင်စမတောင်စီတီတော်ကိုထပ်မံတည်ထားလိုက်ကြ၏ထို့နောက်ကံဘောစာရှမ်းပြည်နယ်စစ်တောင်းမြေအရှိဘက်ငပတ်အင်းရှမ်းရွာအနီးတွင်စကေတာတာတို့ဖျား၆စုအနက်တစုကိုတွေ့ရှိ၍ထပ်မံ၍စီတီတစုတည်ထားခဲ့၏အချင်းပုဂ္ဂိုလ်များ၏အမှားစကားအရရေချိုရေငန်ကံဘောစာနယ်တွင်ဓာတ်ဖို့ဓမ္မဖျားနှစ်စုမနီမွေအရမများတွင်ကိမ့်မို့သည်ဆိုသည့်မိကြချက်အရဆရာဦးသာနှွေသည်လက်ခုတ်ကုံ၏အရှိဘက်တွင်ထပ်မံ၍ရှာဖွေရ၌ကျွန်းကုံ၏အရှိဘက်ကျွန်းကုံမြို့မော်တော်ကားလမ်းအနီးအရှိဘက်တွင်ကလျက်တပရားဟောင်းတစုကိုထပ်မံတွေ့ရှိရ၍တပည့်ပါရမီရှင်များနှင့်အတူတပရားတစုကိုတည်ထားလိုက်ကြပြီးရေချိုပိုင်းတွင်မူကားစမတောင်ဖျား၏အရှိဘက်ရန်ကုန်မန္တလေးကားလမ်းအရှိဘက်ဖျားကုန်းလမ်းအရက်တွင်တပရားတစုကိုတွေ့ရှိပြီးဇီဒီအသည့်တီထားကိုခဲ့ကြသည်ကမောစာရှမ်းနယ်တွင်မူကားတခြားစိတ်ရွာအရှိဘက်ကန်တောင်ရိုးပေါ်တွင်တပရားတစုကိုထပ်မံတီထားကိုခဲ့သည်တွင်တပရား၆စုဆင်းမြောက်ခဲ့လေ၏ရေငန်ပိုင်း၌တပရား၆စုရှိခဲ့ပြီးလက်ခုတ်ကုံရွာမှဖျားကိုလောကတက်ဖျားကျွန်းကုံမြို့မှဖျားစီတီကို၄တောက်ခံဖျားဟု၍ကပီတက်ဘွဲတော်တမုတ်ခဲ့ကြပြီးရေချိုပိုင်းမှဖျားနှစုကိုစမတောင်ဖျားနှင့်မိဖျားကုန်းဖျားဟု၍၎င်းကံဘောစာနေမှတဖျားနှစုကိုငပတ်အင်းရွာမှဖျားကိုမင်းနေဖျားတခြားစိတ်ရွာမှဖျားကိုမင်းနေမောင်စီတီတော်အဖြစ်ခေါ်ဝေါ်ကပီးတမုတ်ခဲ့ကြသည်လူပိမျက်စိညာဖြင့်ကြည့်လျှင်ဂေါတမဖျားရှင်လက်ထက်ကပင်ကမ်းခြေတစ်လျှောက်တွင်တည်ထားခဲ့သောဆန်တော်ရှင်၆စုဖျားများဟုံမဟုတ်ဟုသောအချက်များပင်ဖြစ်ပါသည်ပထဝီအရာလေးလာသုံးသပ်ကြပါစို့မြမပြည်ဤတောင်ပိုင်းတောင်ပိုင်းပင်လယ်ကမ်းခြေသည်တိမ်၍တိမ်၍မြေနီကျွန်းများထွန်းကာတောင်ဘက်စီသို့ရွေလျားလာကြသည်ကိုတွေ့ရပေလိမ့်မည်။ဖျားရှင်လက်တက်ကနှစ်ပေါင်းတန်းချီ၍ချိန်စားလိုက်လျင်စကေတာတာတို့ဓာတ်ချောက်စုတည်နေရာမှန်မမှန်ကိုအပြေပေါ်နိုင်လိမ့်မည်။ထို့ကြောင့်လည်းမတိသူကြောသောတိသူဟာဖော်စားဟုသောစကပုံကတက်တည်ဖြစ်နေပါတော့၏။နောက်တခေဇောဒကတက်စရာမေးစရာများရှိပေလိမ့်မည်။ဆရာကြီးဦးသာနှွေ၏ပြောပြချက်များသည်ယုံကြည်စရာတသက်ခံများရှိသလိုမှန်နိုင်သလိုဟုသောမိကုံများပင်ဖြစ်ပါသည်ထို့အခါစာရေးသူ၏အကြောင်းရင်းကိုမသိသူများလည်းရှိပေလိမ့်မည်သိသူများကလည်းအင်မတန်ကိုယုံကြည်ခဲ့သလိုလက်တွေ့သမားစစ်စစ်လည်းဖြစ်ခဲ့သည်တခင်များတခင်ဆိုးတခင်တန်ထွန်းတို့၏ရုပ်ဝါဒသဘောတရားသင်တန်းကိုလည်းအကြိမ်များစွာတက်ရောက်လေ့လာခဲ့သူဖြစ်သည်ရုပ်ဝါဒကိုယုံကြည်၍ပစ္စည်းမဲ့အောင်ပွဲခန္ဓာရေးကိုရှေ့ရှု၍တောခိုကလက်နက်ကင်ဆွဲခဲ့ဘူးသူလည်းဖြစ်သည်လက်တွေ့ကြမှကိုရင်းမျက်မြင်တွေ့ရသိရမှယုံကြည်သောသူတယောက်ဖြစ်သလို31ပုံဆရာကြီးအဖေနှဲနှင့်လက်ပွန်တတိနေထိုင်လေ့လာခဲ့ရမှအမှန်တရားအလင်းရောင်ကိုပြန်လည်ရရှိခဲ့ခြင်းဖြစ်ပါသည်အခုဖတ်ပြခဲ့တာကတော့ဆရာဗုဒ္ဓရာရဲဘော်သုံးချက်ရေးသားထားတဲ့ဂတိသစ္စာဆိုတဲ့စာအုပ်လေးရဲ့အပိုင်းတစ်ပဲဖြစ်ပါတယ်ရှင်ကျန်ပိုင်းစက်များကိုလည်းဆက်လက်တင်ဆက်ပေးမှာဖြစ်လို့ Audio Box Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မမေ့ပါနဲ့နော်Audiobook လေးတွေနားထောင်ရင်ဘဝမောရီပြပြပြီးတာယာတဲ့အချိန်လေးပိုင်ဆိုင်ကြပါစေရှင်